ကောင်းပါဗျာ။နော်ပြန်လာရဲ့ဟောစကေးရတော့ကောင်းပါမယ်啊我告诉你我都没兴趣了对吧嘿嘿那边了完了完了要去抓一个我告诉你这小兵不美我告诉你这小兵不美不过是这样的这样的房里面对那我玩吗哎呀你来我玩吗好的那边了最近拿完了走的哦对吧那过来几个鬼嘛比到一类东方鬼嘛打火啊鬼嘛吧完了吧那几个鬼嘛讲那都不会我跟他这边OK 吧，我你打骂了吧？我问你嘛，我新收那了，啊，新收那了。哎，哥们啊，你不要吧？昨天那回啊，咱比别人那回比了吧？你没变，那我那这回比这回阿比家吧？他得搞那边。要玩吗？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 好的，干了，送的油肉，送的干了，油肉，干了。好的，干了。玩哦，卖酒吧。玩好吧。好，就那边边要一面了，送过来。都玩撇大鱼，都玩嘛，都玩嘛，对不对？都玩嘛，边喏。下边原来将来多钱，给路拉里那边喏。玩赌吧。玩赌吧。啊，那个。阿哥，等你压没？我刚没压你呢。我刚没压你呢。都玩嘛呗，喏。都玩嘛，好，接下来这边到我估啊，超长了，超长了，你觉得那边呢？压你呢，我刚没压你呢。好吧嘞，喏，你那个就是啊，六那个这边不会的，这个网络不会的吧？我讲。我可以，我刚没等你压完，你可以对吧？到了，到了，到了。那我干杯吧。没事，对不对？那别了。玩赌吧，别。不来呀。他说的，赌掉了，有眼嘛，眼没眼，那没那块嘛，少嘛，别。行啊，你这功夫啊，你。咱俩啥的，给你添加的。都玩嘛，都玩嘛，那。家那边比较急，真的。帮你家点吧。玩赌吧。玩赌吧，那搞嘛去啊？那别了吧。玩赌吧。哎。以前有干的有啊。我表示也比较好吧嘛，他应该给你安定的。多嘛，多嘛，可以。你干嘛要搞多的？干啥去搞你玩赌吧，赌吧，到底没退休的，明天来领呀。你阿姑的。你能不能差比过？不要嘛，过来都来嘞。哎呀，今天被你钱了，我靠！
ကိုယ်လွယ်လွယ်လေးတော့သပင်းသပင်းမပွေဘူးဗျာနော်သူ့ဟောမဟုတ်လို့နည်းနည်းဟဲ့သူ့ဩပါအားရအပိနေဟုတ်ကဲ့ပါကိုပြောကျေးဇူးတင်ပါဗျာဟုတ်ကဲ့ပါကိုဒါပဲဗော3 2ပါဘောင်းနေနေဘောင်းနေနေဘောင်းကเลยไป3 2อ่ะ3 2เดี๋ยวๆเดี๋ยวๆยังจะก็อยู่นะเปียนะ2 3ป่ะ2 3ป่ะเอ้ากอนิชินะกะลามาเนาะ2 3ป่ะอะกาแล้วเดี๋ยวมานิชินะกะลามาเดี๋ยวป่ะยาเฮ้ยเคลียร์เลยเข้าช่วยเข้าช่วยออกเปียชีเลยละเอออยู่มาแล้วอามาชาวมาเนี่ยไม่อยู่อามาชาวมาเนี่ยไม่รู้กูเลยจะโดนมาตัวก็โดนนะเฮ้ยครับครับได้ได้มีเรียนได้ครับ2 3 2 3 2 3 2 3 2 3 2 3 2 3 2 3 3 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 3ตัวเว้ยตัวเว้ยล่ะแม่เปียอ่ะเนาะใส่ชื่อๆเล่นๆชื่อไปบ่าเราแล้วใส่ชื่อๆเล่นๆล้วนไปได้บ่าเนาะโอ้ยว้าคลีเรซาเบ้ตะลงปอกทวาแกพี่เปีย4 3บ่าทีเนี่ยนะชื่อสุดแล้วเกเบ้เดียวฟรีลงไปบ่าเนี่ยดิกวยอ่ะเนาะเล่ကျွန်တော်ကိုင်းနေမှာစာပေကိုကျင်းလို့ရတယ်။ကဲ။ဒါရီကဘာလို့ဒီကတော့ရှိတယ်။ကျွန်တော်ကတော့ရှောက်လို့ပေါ့။ကိုင်းနေမှာကျွန်တော်ကတော့ကောင်းတဲ့ကလေးတွေဖြစ်သွားပြီ။ကျွန်တော်ကလေးတွေစားပြီ။ 5-3 ဖြစ်သွားပြီနော်။လေး 5-3 ပါ။အာကိုကခေါက်ကျိုးတော့ခုနော်အော်နေတယ်။ကျွန်တော်ထိန်းထားတယ်။အာဘိုးဘက်ကအော်တာ။ဟုတ်တယ်။ 5-3 ပါလား။ 7-3 ပါနော်။ 7-3 ပါ။ခုမရတော့ဘူးဗျာ။အမှန်တရားပြန်နေ။ 7-3 ပါ။ခင်ဗျားခင်ဗျားလာပြီးတော့ခင်ဗျားကကြောက်ပါဗျာ။ Sorry ပါ line ကျသွားတယ်။ 3-7 ပါ။ 3-7 ပါဗျာနော်။အဲတေပွေးကြီးတိုင်းကိုထူးခေါ်လာတယ်ဗျာနော်။အဲဒီကောင်မျိုးကျောင်းတိုင်းတို့ပွဲကခဏလေးနည်းငယ်နောက်လေးနည်းနည်းလေးစုတ်လာတာဗျာအချိန်ကုန်။ကိုတို့ကလည်း3 ကွင်းကိုပတ်ပြေးနေရမှာဖြစ်နေတဲ့တူတန်ထွန်သာအကြီးဆောင်ကြီးမကြွိုင်းပါဘူးအာနာမည်ကောင်းလိုက်ပါ7-3ပါ7-3ပါကောင်းပါရဲ့7-3ပါနော်ဟောဘူးကြီးလုံးနေတာဗျာဘယ်လိုလဲကိုတို့ကလည်းကိုတို့လုံးရင်တောင်းတော့ကြောက်လာတယ်7-3ပါ7-3ပါ โอเคอาตาပြောလို့ပဲငါးတိုင်းနာတယ်3 7ပါအောင်မျိုးကြီးလုပ်ဝဲသူမကြည့်နေတဲ့ထွက်သွားလိုက်အေးဟုတ်တယ်အာသာပြောလို့ပါငါးစိတ်ချင်းပြန်ရလောက်တာလားတုံချမ်းတာလားဘာလို့လို့ပဲစက်တန်နေပြီစိတ်ချမ်းနော်အော်ပြီးသွားပြီ7-3 ပါ7-3ပါ
မမျိုးနဲ့မင်းကြည့်ကြဆိုရင်ကြည့်လို့မရအောင်လို့ဒိုးလိုက်တော့ဟာလို့ပြောပါလို့မင်းကြည့်တယ်ငါလည်းငါဖုန်းနဲ့ငါလွှင့်တယ်မင်းဒိုးလိုက်တော့7-3 ပါ7-3 ပါ8-3 ဝင်ချင်းပါရနော်ဝင်တယ်လေချင်းပါနော်ဝင်တယ်လေဟုတ်တယ်အဲ့ဒါကြီးအဲ့ဒါကြီးအဲ့ဒါကြီးနော်ကိုအောင်ရောပြောပေးပါတဲ့ဘာဖြစ်တယ်ဘူးတော့အတော့ဆုံးဘာဖြစ်တယ်ဆိုတော့ပြောပါတယ်ကျွန်မဖက်လိုက်ဖက်လိုက်ဆုံးဆုံးဟုတ်ရမဟုတ်ရဒီပွဲကဒီပွဲအတာဒီပွဲအနာပေါ့နော်ကျွန်တော်အမြင်ကတော့ဒီကောင်းလေးပွဲကတော့မြန်လာနေနေနေတယ်ပြီးရိုးရိုးပွဲကတော့မြန်လာဘက်ကနည်းနည်းလေးတာတယ်အဲ့လိုမျိုးမြင်ထားရတာဒါကျွန်တော်အမြင်ပေါ့ပရိသတ်ရောက်တရားအဖြေရောဘယ်လိုနေလဲမသိဘူးမင်္ဂလာပါပေါ့အဲ့ဒါကိုဟုတ်ပြီသူစက်တာလဲဆိုင်ရလဲမစိုးလို့ဗျနောက်ပွဲကျတော့နှစ်ဖက်ယူလို့ဗျအဲ့ဒါဘယ်ကိုလဲမထိုင်ပါဘူးဟာဤပါလေဟာလေလို့38ပါ38ပါ38ပါဟုတ်တယ်ကိုကျွန်တော်ပတ်စံတော်ဘုံဝင်ရတယ်ဆန်းလာတော့အပေးစံတော့အကုန်လုံးကျန်တယ်မှန်တယ်နော်တော့ဘယ်လိုပြီးတဲဝဲတွေရှိပါတယ်ကိုရဲကိုတက်နှစ်ပွဲတက် 83ပါ83ပါနော်93ပါလားโอเคပါလားควินเต้ไปท่าล่ะบาเนาะคลิปเดียวเปลี่ยนลงเอาไปควินเต้ไปท่าล่ะ3นัดมาจังเกินจอได้ป่วยด่าพี่มาเข้ามาบาเนาะโหดาโบไลฟ์พูดโหลเฮ้ยโหดเนาะกูนี่คือแม่นมาครับโอ้ let 3ขึ้นตัวเลยเก let 3ပါ let 3ပါ1-3ဖြစ်သွားပြီနော်3ဖြစ်သွားပြီနော် 11-3 ပါဟေးဟေးအဲ့ဒါလေးသွားတာပေးသူရအောင်ပါလေးရကြီးကောနော်ဒီလေရမယ်ထင်လို့ပေးကြည့်တာပါအညီနော်မရတော့လေရှုံးတာ2-3ဖြစ်သွားပါပြီကဲ2-3ပါ2-3ပါအင်းပါလေ။ဟာကြီး။ဟာကြီး။ဘာလို့ခဲ့သွားလဲ။တတိဖြစ်သွားပြီ။ဒီပါ။ဘောအဲ့တော့မောရဲလေ။ဟုတ်လား။မောပါနဲ့။စီလင်းကျူနေလား။ဟုတ်3ဖြစ်သွားပြီနော်။ဘောရဲမြပါတော့။တုံ့တက်တာ။တို့ရှာရပြန်အရင်မဲသူက။အာမောပါနဲ့။ 3 ဟုတ်ပါ။ 3 ဟုတ်ပါဗျာ။ 3 ဟုတ်ပါနော်။เนี่ยตัวนี้ไปกว่าเออเนาะนับกระดาษมาตบตุตุขัดอ่ะครับโอ้ครับอะไรမျိုးย้อมไม่ใช่โฟ่หุบขึ้นตัวอ่ะเนาะอะกูไปขึ้นมาไปแล้วเฮ้ยมานานๆมีโอเคเดี๋ยวผมมีโอ้ครับโฟ่ว่ะควายอยู่ถ่ายแจ่นี่เฮ้ยโอเคนาวดูเป้ว่าจี้ก่อนมาเนาะอสงสัตว์อสงสัตว์ไม่มีมั้ยไม่มีควายพุกควายพุกขึ้นตัวโอ้ขึ้นตัวอยู่เนาะโหเนี่ยโหดิบายไปจิเนี่ยโดยครับโวยๆโยโดโยโดสงสัตว์ไปได้วะนี่ดิติ๊ดๆกับเชติดาดูดิအပြင်ညားရနော်အပွဲကတော့ဥတ်ပါဗျာအဲ့ပွဲကမှရှိပါဘူးကဲနောက်ပွဲကတော့ညားသွားပြီဗျာနော်ဒါယူယူထိုးနှစ်ဖက်ယူယူထိုးအစုံသက်အစုံသက်ပွဲဗျာကဲဆက်ပါတယ်ဒီဆုံးပါပါဘယ်ဆုံးပါဗျာဒီပြပွဲ
တစ်ဖက်ယူတူအစုံသက်အစုံသက်အစုံသိန်းအစုံသက်ပွဲလေးကိုလည်းဆက်လက်ပြီးတော့အားပေးကြပါအောင်ပြန်နော်အဲအစုံလေးစုံသက်ပြီးသွားရင်တော့ကြောင်းတိုင်းလို့နဲ့တော်တင်လို့နဲ့တဲပွဲကြီးနော်မချေပွဲကြီးပေါ့လာပါလိမ့်မယ်နော်